ဒါတော့လေဟိုခုနမကြီးပြောသလိုပေါ့ဟိုငွေတီဖြတ်တန်းရတဲ့ဘဝအားလုံးလည်းတည်ပြီးသားဖြစ်မှာပါဘလောက်သူကြက်ညက်ခံရမလဲဆိုတော့သူအင်မတန်မှစိတ်ဓာတ်ခိုင်ပါတယ်ဘာကြီးတောင်တစ်ခါခါတွေးမိတယ်ကိုရာသူ့နေရာမှာဆိုရင်သူ့လောက်တော့စိတ်ဓာတ်ခိုင်ပါပါမလားလို့တွေးရတယ်ဒါပေမဲ့ငွေတီကကြက်ညက်ခံနေတယ်ဒီနေ့ဒီအချိန်ထိသူဒီပြီးခဲ့တဲ့ကိစ္စတွေအားလုံးကိုသူခွာချပြီးတော့အခုချိန်မှာသူအောင်မြောင်တိုးတက်အောင်ကြိုးစားနေတယ်ဆိုတာဒါ main ကလေးအများစုအတွက်အင်မတန်မှအတူယူရမယ့်ကိစ္စပါဘာကြီးကတိတ်အတူယူပါတယ်ဘာလို့လဲဆိုတော့တောင်းတောင်းမလွယ်ဘူးလူတိုင်းက main ကလေးအများစုကဟိုလဲကြပြီးသွားရင်ပြန်မထနိုင်ကြတော့ဘူးလေဘာကြီးတို့ငွေတီးကိုအများကြီးသမီးတို့တွေအားလုံးပေါ့နော်ဗီဒီယိုတူယူရမယ်အဲသူ့ကိုသူ့လိုပဲကြိုးစားရမယ်အဲတော့သူကတကယ်ကိုခုနပြောသွားသလိုပဲတဖန်ပြန်လဲနိုးထလာတဲ့နှင်းစီပန်းတပွင့်နဲ့တကယ်ကိုတူပါတယ်ရဲရဲနဲ့နှင်းစီပန်းလေးတွေချော့လဲချော့သေးတယ်မင်းကြီးဘာလို့လုပ်လဲနော်အဲ့ရဒေါက်တာငွေတီဦးအတွက်လာပြီးတော့မူရီဒါစကားလေးလာပြောပေးတာပါအာဒေါက်တာငွေတီဦးကအင်မတန်မှထူးချွန်ထက်မြက်တယ်ပြီးရခါကျတော့စာရေးတာလည်းကောင်းတယ်ပြီးတော့ခုနကပြောသွားသလိုပဲ revival route ဆိုတဲ့စကားရဲ့အဓိပ္ပာယ်တိုင်းသူကတကယ်ကိုတဖန်ပြန်လဲနှုတ်ထလာတဲ့နှင်းစီပန်းတပွင့်နဲ့တကယ်ကိုတူပါတယ်အားကြောင့်မကြီးကဒီပွဲလေးမှာမူရီဒါစကားပြောပေးရတဲ့အတွက်လည်းဒေါက်တာငွေတီဦးအတွက်အများကြီးဝမ်းသာခုန်ယူမိတယ်လို့ကိုယ့်ကိုယ်ကိုလည်းအများကြီးခုန်ယူမိပါတယ်အာဒါရငွေတီးဦးဒီရောဘန်အမ်ဘက်စတာဖြစ်ခန့်ခန့်ပြီးနောက်ပေါ်မှာသူဒီပစ္စည်းတွေကိုရောင်းလိုက်မယ်အဲ့ဒီဟာတွေကိုလည်းဘဝမီအားပေးကြပါလို့ဘာကြီးကပြောကြလို့ပါတယ်ပြီးတော့ဒေါက်တာငွေတီးဦးကိုဘရန်အမ်ဘက်စတာပေးတဲ့ဒီဘိုက်ကူကော်မတီလည်းဒီတက်မကကြီးပွားပါစေတိုးတက်အောင်မြင်ပါစေလို့ဆုတောင်းပေးပါမားတော့ဒီနေ့အတွက်ဟိုအရန်ဝမ်းသာမိတယ်ပထမဝမ်းသာတဲ့အချက်ကတော့ဒီ Revival Rose ရဲ့ကိုလည်းတကယ်နှစ်သက်တဲ့ဒီနာမည်လေးနဲ့ပေါ့နော်တစ်ဖက်ပြန်နှုတ်ထလာတဲ့နှင်းစီဆိုတဲ့အတိတ်ပဲလေးတက်ရောက်တဲ့ဒီ brand လေးပေါ့နော်ပြီးတော့ Japan product လည်းဖြစ်တယ် skin care ပစ္စည်းလေးလည်းဖြစ်တယ်ပေါ့နော်ကိုကဟိုမငငယ်တုန်းကဒီ skin care company မှာမ brand manager လုပ်ခဲ့ဘူးတယ်ပေါ့နော်ဆက်ခါကျဒီ skin care တွေတို့ cosmetic တွေတို့ဆိုကိုကအရင်ရင်းနှီးပြီးတော့ကိုနှစ်သက်တဲ့ brand ပေါ့နော်အခုဒီလိုမျိုး brand ရဲ့brand ambassador ဖြစ်ခွင့်ရတာကိုလည်းမဒီနေ့အရင်ဝမ်းသာတယ်ပြီးတော့မာကြီးနဲ့အခုလိုတွဲပြီးတော့ဟိုအခုလိုပြောခွင့်ရတာကိုလည်းအမအနေနဲ့အရန်ကိုကျေနပ်ကုန်ယူပြီးအမကြီးကတကယ်ကိုအမအရန်ချစ်တဲ့အနုပညာရှင်တယောက်ဖြစ်တယ်ပြီးတော့ငငယ်လေးတွေကအမယူသွတာဆိုလို့မကြီးပေါ့အရန်ကြိုက်တာမှအဲ့လိုမျိုးဟို essential mode တော့အဲ့ဒါကြီးကအမအရန်ကိုကြိုက်ခဲ့ရတဲ့ကားတွေပေါ့နော်ဆိုတော့မကြီးရဲ့ပုံစံလေးတွေအဲ့မျက်နှာဘေးလေးတွေအပြောအဆိုလေးတွေအဲ့တော့ဆိုလို့ရှိရင် t-shirt ရှက်အင်းကြီးဖြူတွေအကြီးပဲဝတ်သွားတာအဲ့ကားမှဆိုရင်အရန်မှကြိုက်တာမအရန်ကြိုက်တဲ့မိတီးကမာကြီးတဲ့အသက်အများကြီးกว่าတယ်ဘယ်လောက်กว่าတယ်ထင်ကြအရန်မကွာပါဘူးမာကြီးကွာပါတယ်တီတီးကတော့မာကြီးရဲ့ရှင်းနဲ့လောက်ငယ်ရလေအဲ့ဆိုမိတီးကကဲစဉ်းစားကြည့်10နှစ်ကျော်လောက်กว่าတယ်ဒါပေမဲ့အရန်တော်တယ်သူကတီတီးကိုတစ်မျိုးချက်ရတယ်လို့မိတီးကိုလည်းတစ်မျိုးချက်ရတယ်နော်ဟုတ်တယ်သမီးကလည်းအရန်ကိုချက်တာမာကြီးရောအားကြောင်းမလို့ဒီနေ့မူတီတာစကားပြောဖို့တယောက်ဆိုတော့နေမာကြီးကိုပဲခေါင်းထဲမှာတန်းရောက်လာဟုတ်မာကြီးလည်းပြောတော့ကောင်းနေပြီလားမာကြီးကအခုကိုစောအာယုံနဲ့ရုပ်ရှင်ရိုက်နေတာရုပ်ရှင်ရိုက်နေရင်ရက်နဲ့ပေါ့နော်တကယ်ကိုတက်တက်ကိုချစ်ချင်းမြတ်တာအပြင်းနဲ့ကိုအချိန်ပေးပြီးတော့မပွဲလေးကိုလာပြီးတော့ဝင်းရံပေးတာပေါ့နော်မာကြီးကိုရမ်းချစ်စစ်တယ်မာမာကြီးကလည်းခုလိုစာနယ်ဇင်းတွေအားလုံးသတင်းမီဒီယာတွေအားလုံးငွေတူရဲ့ပွဲကိုတက်ရောက်ပြီးတော့ခုလိုသတင်းယူလာပေးတဲ့အတွက်မာကြီးကလည်းကျေးဇူးအများကြီးတင်ပါတယ်ငွေတီကိုစောပြောတာပါဒီနေ့တော့ကအလုံးအပါပါပြတ်သွားအမလှုပ်ချင်တဲ့အလုပ်ကိုလည်းကိုချက်ရတဲ့သူနဲ့အတူတူလှုပ်ခွင့်ရတဲ့အတွက်ဗျမ်းကိုပီတီဖြစ်ဟုတ်ကဲ့အလုံးကျေးဇူးတင်ပါတယ်ဒါတော့လေဟိုခုနမကြီးပြောသလိုပေါ့ဟိုငွေတီဖြတ်တန်းရတဲ့ဘဝအားလုံးလည်းတည်ပြီးသားဖြစ်မှာပါဘလောက်သူကြက်ညက်ခံရမလဲဆိုတော့သူအင်မတန်မှစိတ်ဓာတ်ခိုင်ပါတယ်ဘာကြီးတောင်တစ်ခါခါတွေးမိတယ်ကိုရာသူ့နေရာမှာဆိုရင်သူ့လောက်တော့စိတ်ဓာတ်ခိုင်ပါပါမလားလို့တွေးရတယ်ဒါပေမဲ့ငွေတီကကြက်ညက်ခံနေတယ်ဒီနေ့ဒီအချိန်ထိသူဒီပြီးခဲ့တဲ့ကိစ္စတွေအားလုံးကိုသူခွာချပြီးတော့အခုချိန်မှာသူအောင်မြောင်တိုးတက်အောင်ကြိုးစားနေတယ်ဆိုတာဒါ main ကလေးအများစုအတွက်အင်မတန်မှအတူယူရမယ့်ကိစ္စပါဘာကြီးကတိတ်အတူယူပါတယ်ဘာလို့လဲဆိုတော့တောင်းတောင်းမလွယ်ဘူးလူတိုင်းက main ကလေးအများစုကဟိုလဲကြပြီးသွားရင်ပြန်မထနိုင်ကြတော့ဘူးလေဘာကြီးတို့ငွေတီးကိုအများကြီးသမီးတို့တွေအားလုံးပေါ့နော်ဗီဒီယိုတူယူရမယ်အဲသူ့ကိုသူ့လိုပဲကြိုးစားရမယ်အဲတော့သူကတကယ်ကိုခုနပြောသွားသလိုပဲတဖန်ပြန်လဲနိုးထလာတဲ့နှင်းစီပန်းတပွင့်နဲ့တကယ်ကိုတူပါတယ်ရဲရဲနဲ့နှင်းစီပန်းလေးတွေချော့လဲချော့သေးတယ်မင်းကြီးဘာလို့လုပ်လဲနော်ကိုကြီးကစိတ်ချပါတယ်နော်သူမလုပ်တာ तू စဉ်းစားပါလို့ပြောရမယ် तू ချော့လဲချော့တော့လေမင်းသမီးလုပ်လို့ရတယ်အမတကယ်တော့မင်းသမီးလုပ်ဖို့ကြတော့တကယ်ကိုဝါသနာမပေါ့ပါဘူးလားမပေါ့တပည့်ကလေအဲ့လိုကွဲရမှာပဲနေခြင်းတဲ့လူမျိုးတွေမပေါ့အဲ့ဒါဆိုဝါသနာပိုင်းတော့လုပ်လို့မရဘူး
လိုမျိုးဟိုအလားပြန်ရတာလဲအလိုမျိုးမကြိုက်မခံနိုင်ဘာကြီးလဲလားပြန်ရတာမကြိုက်ဘူးဒါပေမဲ့လည်းမင်းသမီးတော့ဖြစ်လာတာဘာလို့လဲဆိုတော့တီတီကလည်းတော်တယ်လေတီတီမှလည်းလေးစားအတူယူရတဲ့ဟာကြီးအားကြီးရှိရဲ့မိုက်တဲ့၈နှစ်ကျော်ငဲတယ်တီတီကမတ်တာထဲမှာရွေးတူအဲ့လိုပဲဟို၈နှစ်ကျော်ငယ်တယ်ဆိုပေမဲ့မာကြီးတို့ဇုံရဲဇုံရဲနေနဲ့ပြေဆောင်ခဲ့တဲ့အခါကဒါမှမသိကြဘူးဒါပေမဲ့၈နှစ်ကျော်ငယ်တယ်လို့လည်းလုံးဝမထင်ဘူးတကယ်လည်းလိုက်ဖက်တယ်ဟိုမာကြီးနဲ့ကိုကြီးနဲ့လည်းတွဲရိုက်တဲ့ကားတွေကိုမပြောင်းကြည့်လို့ရှင်အရန်အပေးယူမြားအောင်နော်ချက်ပန်းဝါပါချက်ပန်းဝါဟုတ်တယ်တတိယဝရိယလည်းသိကောင်းတယ်ဇွဲလည်းသိကောင်းတယ်ဘရော့မတုံတန်ယုံလေဟိုသူရှော့လိုက်တယ်ဆိုတာမရှိဘူးပြီးတဲ့ခါကျတော့သူကတတိမာတစ်ခုရှိသေးတယ်သူစိတ်ထဲကခံစားချက်ပြီးဘေးကလူခံမှန်းတာသိခဲ့တယ်တော်ဘရောမသူမပြောင်းအဲ့ဒါလေးတခုရှိရဲ့သူ့ကိုခံမှခက်တယ်သူဘာဖြစ်နေလဲဆိုရဲ့သူ့ရဲ့စိတ်ထရအခြေအနေမှာယူလေးလာခက်တယ်ဒါပေမဲ့တီတီကအင်မတန်မှစိတ်ကောင်းရှိရဲ့အဲ့ဒါလိုပဲမကြီးငွေတီဦးကိုချစ်တယ်ဆိုတာငွေတီဦးဆိုတာဖြစ်လာဒေါက်တာငွေတီဦးဖြစ်လာတာသူကတီဦးရဲ့အရေးအဝါသားအောက်မှာသူဖြစ်လာတာမဟုတ်ဘူးသူကသူငွေတီဦးဆိုပြီးသူကသူဖြစ်တည်လာတာရှေ့ရှေ့ရှေ့မှာလည်းဒီသူလုပ်ခဲ့တဲ့လုပ်ငန်းတွေအားလုံးသမီးတို့လည်းသိပါတယ်ဒါသူကသူဘသူရဲ့အေးဟွာတော့အောက်မှာမှသူဖြစ်လာတာမဟုတ်ဘူးသူကသူစူးစမ်းတယ်သူကသူလှုပ်ယူတယ်သူတပည့်သူကသူစူးစမ်းဆိုတာသူတယောက်တည်းစူးစမ်းတာသူတကယ့်ကိုတယောက်တည်းဘဝနဲ့သူစူးစမ်းလာခဲ့တာအဲ့ဒါလေးကမာကြီးတို့အတွက်အရန်ကိုအတူယူစရာကောင်းတယ်နော်သမီးတို့လည်းတူယူကြမာကြီးကချီးကျူးနေလို့မာကြီးကိုတစ်ခုပြန်ပြောအောင်မယ်အဲ့ဒါကြတော့လေဒီလားဟိုသမီးတို့တစ်ခါတစ်ခါကျရင်စိတ်တွေအရန်ရှုပ်ပြီးခက်ခဲတယ်ဆိုတာမျိုးတွေပြောတယ်ငါတို့တော့ဒီလောက်ခံစားရင်မာကြီးစိုးဘယ်လိုခံစားမလဲသူ့ကိုအဲ့လိုမျိုးကိုကလှမ်းစင်မှန်းပြီးတော့ကိုစိတ်ထဲမှာတိုင်တယ်မိတာမျိုးကြလို့ရှင်မာကြီးကသိမှာမဟုတ်ဘူးဒါအမလည်းတခါမှထုတ်ပြီးမပြောမိဘူးပေါ့နော်တကယ်တော့အခက်ခဲဆိုတာလူတွေရဲ့အမြင်မှာမဟုတ်တဲ့အနောက်မှာနော်အများကြီးရှိတယ်ပေါ့နော်မတို့ဘာနဲ့တူလဲဆိုတော့ဟို ice tip လာဟို phenomenon လိုမျိုးရေခဲတောင်လေပဲပေါ်နေတဲ့ထိတ်ကလေးလောက်ပဲလူတွေကညင်ကြတာတတိယဘောမှာမူတည်ပြီးလူတွေကဆုံးဖြတ်ကြတယ်မြင်ကြတယ်တွေးကြတယ်အဲဒါကိုမူတည်ပြီးတော့ပဲသူတို့ကဟိုလူတယောက်ရဲ့လူတယောက်ကိုစဉ်းစားဆုံးဖြတ်လိုက်ကြတာပေါ့နော်ဟုတ်တယ်ဒါပေမဲ့မာကြီးကလည်းဘယ်တော့ဘယ်တော့ခါမဆိုကို့ယင်နေရဟာကို့အခက်ခဲဒီမာကြီးဘယ်တော့မှမပြပါဘူးဘာလို့လဲဆိုတော့မာကြီးကလူတွေကိုမာကြီးနဲ့ခင်နဲ့မာကြီးပတ်ဝန်းကျင်အပိုင်းဝက်လူတွေကိုမာကြီးကကောင်းတာလေးတွေပဲပြောချင်တယ်ပြောစီချင်တယ်ဟိုကို့ရဲ့အခက်ခဲကို့ဒုက္ခတွေကိုလေလျှို့ဝှက်တာမဟုတ်ဘူးဘလို့အပ်ပါဘူးတည်ရမလားဒီကနေ့ကျောင်းကိုပြဿနာကိုကိစ္စဆိုတော့ခုတ်ခုတ်ရှင်းကြရတာကြီးပဲလीအဲ့တော့တက်နိုင်တလောက်အဲ့ဒါကိုမပြဘူးတက်နိုင်တလောက်ကို့အမြင်လူတွေဟာအစင်ပြေပါမာကြီးကြည့်လိုက်အိုးโอเคနေလမ်းနေရဒါမျိုးပဲမြင်ကြတာပေါ့နော်ဆိုတော့မာကြီးအဲ့ဒါလေးကိုလည်းရှင်းတတ်မိပါတယ်တကယ်တော့မာကြီးကသာချီးကျူးနေတာမာကြီးရဲ့ကြော်ဖြတ်နိုင်တာသမီးတို့ထက်တောင်အများကြီးပိုသေးတယ်ဒီမှာဝီဒီယိုဆိုလည်းမာကြီးအဲ့ဒါလေးလေးစားလीဟိုခါတလေးကြလीဟဲ့ငါဆိုရင်အဲ့လိုရပါမလား तू ဖြတ်တန်းရတဲ့အခြေအနေရသမီးတို့လည်းတည်ပါရဲ့ခက်ခဲလွန်းတယ်လေဒါပေမဲ့လေအဲ့လိုမျိုးသူ့အဲ့လိုမျိုးလန်းလန်းဆန်းဆန်းတက်တက်ကြွမြင်ရခါကျတော့ကိုကသူ့ချစ်တဲ့အတွက်ဝမ်းသာမိရပီတိဖြစ်မိဟဲသူ့မိမိစိတ်ချမ်းသာရတာဆိုဒါလည်းကုသိုလ်တစ်မျိုးပဲသူကိုရီကိုစိတ်ချမ်းသာမှုပဲသူကသာပြိုလဲပြီးအားငယ်နေဆိုမာကြီးကအားလည်းမပေးတတ်တဲ့ခါကျတော့လေဟိုသူ့ကိုကိုလေးစိတ်မချမ်းသာဖြစ်ရမယ်အဲ့ဆိုမကောင်းလေဆိုသူကိုလန်းလှချောတယ်မြင်ရစိတ်ချမ်းတဲ့အခုလို့လှုပ်တယ်လှုပ်တာကိုလည်းမြင်ရစိတ်ချမ်းသာတယ်အဲကြောင့်သူ့ဒီတက်မကလည်းအောင်မြင်စေချင်တယ်အင်မတန်လည်းတော်ပါတယ်ဘာကြီးတို့သိထားရတယ်တော့သူပို့တော်ပါသေးတယ်သူတို့ကလည်းဘာကြီးပြောရလဲအဲ့ဒါကမာကြီးကိုချစ်တာလားအဲ့ဒါကြောင့်မာကြီးကိုတိုက်တဲ့အချင်းကမာကြီးကိုပုံစံတွေ့လာမှချစ်တာအေးဘလို့ဘလို့ဘာပြောမှန်းတော့မသိဘူးဘလို့ဒီလည်းမဟုတ်ဘူးနော်အဲ့လိုတွေတော့မဟုတ်ဘူးအဲ့လိုပါပဲအမှန်တိုင်းပြောမယ်နော်အမှန်တိုင်းပြောမယ်ဟောပါလေမျိုးဒီကြတော့လေသိလားအဲ့လို gender discrimination ကိုနည်းတာစိတ်ထဲမှာလူတွေကိုကြောက်ကြသောမိမသောလို့မမြင်မဲနဲ့တကယ်ကိုရိုးရိုးတတ်တတ်ချစ်တဲ့စိတ်ပဲရှိရဲ့စိတ်ထဲမှာအဲ့လိုမျိုးနော်ဟိုလိုတဏှာရကနဲတယ်လို့ပြောလို့ရလားလို့တော့မသိဘူးနော်ကိုကိုကိုပြောတယ်လို့ဖြစ်မှာဆိုလို့လေချစ်တဲ့ခါကြလို့ရှင်လေအားလုံးအတူတူပဲချစ်တာယောက်ျားလေးတွေကိုလည်းဒါယောက်ျားလေးတွေလို့မမြင်မိန်းကလေးတွေကိုလည်းဒါကမိမယူရလားလို့မမြင်စိတ်ထဲမှာလူချင်းကအားလုံးအတူတူပဲဟုတ်တယ်အဲ့အတွက်ကြောင့်မလို့လေ LGBT လဲ LGBT မလို့ကိုဘလို့အနေအထားမျိုးအကုန်လုံးပေါ့နော်ကိုကချစ်ကိုချစ်တာအကုန်လုံးကိုလေအတူတူပဲဘာမေးချင်တယ်လဲငါချွေးတယ်အောင်ပြန်လာအချင်းလင်းကောင်းငါပဲလှည့်လာတယ်အဲငွေတီးကိုဆက်မေးလိုက်တော့တော့ပေါ်တော့ဘူးဘယ်လိုလုပ်လို့လဲငွေတီးကိုဆက်ငါချွေးအောင်ပြန်ထူတော့ငွေတီးရဲ့ပွဲလေးပါငွေတီးရဲ့ပွဲလေးပါမိုင်းရဆူတောင်းပေးပါတယ်ဒေါက်တာငွေတီးဦးဒီတက်မကအောင်မြင်ပါစေတိုးတက်ကြီးပွားပါစေဒီတက်မကအလုပ်တွေအများကြီးလဲလုပ်နိုင်ပါစေလို့မိုင်းရဆူတောင်းပေးပါတယ်